ဒီနေရာမှာပြောမှာဆိုလို့ရှိရင်ပြသူရဲ့ကြည်သူရဲ့မြင်သူရဲ့ဘယ်နှစ်ဆုဖြစ်တာလဲ၃ဆုဖြစ်တာလေဒီတရားတော်ခေါင်းစဉ်နဲ့အညီ
เนาะห้องแม้สรุษเองเนาะมันเนี่ย50เนาะจำไม่ได้แต่ยังไม่รู้ไอ้ชื่อฉีกันสกาลนี้ก็ไม่แท้หรอกเตยมโหกินเมียนๆซาๆเยิ้มอีตออองกะเบียตะคอกสุบังสุจายาลาบยาดูกายนอไลคีดวาพุทธังหุนปะสุจะตังกาตะยามะตัญญะอลาเวรณะเสยิกเวปะมานิงวินยาคิจะจะนิยาလံပြလူကန်နောက်လိုက်ခီးသွာဗုဒ္ဓမြတ်ပြရှိကြတံဃာဒိညာအမတံမြအလာဝေဒနာဆေဒီပွဲပမာမြင်းခွင်ရာခြေကြအရိယာပြည်တွင်ခီးသွာဖြစ်ဖြစ်ပြည်ပခီးသွာဖြစ်ဖြစ်သွာလာတဲ့ကမ္မလမ်းညွန်သူဆိုတဲ့ခိုင်တို့အပ်တယ်အဲ့ဒီခိုင်ညွန်လမ်းညွန်ရာနောက်လိုက်ဆိုတဲ့ခီးသွားတွေရှိလားမရှိဘူးလားရှိပါဗျာအဲ့ဒီဟာကပြစ္ဆုတ်ပံခီးသွားတန်တရာခီးသွားဆိုတာဘောရှိလားမရှိဘူးလားရှိပါဗျာတန်တရာခီးသွားညွန်ပြတဲ့ပုဂ္ဂိုလ်ကဘယ်လိုတော့ဆိုလို့ရှိရင်ဖြင့်ဗုဒ္ဓညွန်ပြဘုရားညွန်ပြရာကိုကြည်ကြတယ်ရှုကြတယ်ကြည်ရှုကြရာကဘယ်လိုတွေလဲတန်ဃာတွေအဲ့ဒီတရားကအဲ့ဒီတုန်းကတန်ဃာတွေပေါ့နော်ဒီတန်ဃာတွေကိုဒီတန်ဃာတွေရှုကြတယ်လို့ကြည်ကြတယ်လို့ဘုရားတော်တရားကမဘုံတော်ကောင်းတို့လည်းပဲအတုခုပြက်ကလာကြည်ကြရမယ်ရှုကြရမယ်ပေါ့မြာစွာဘုရားတတ်တော်ထင်ရှားရှိစဉ်ခါကာလတုန်းကသောတိပြည်မွန်ဇေရဝံကျောင်းတော်မှာတရင်တုံနေတော်မူစဉ်ခါဝိပတကလို့ပါဠိနာမည်ရတဲ့ဝိပါဒနာရှုပွားတဲ့ယဟန်တွေစုစုပေါင်း900ဝိပါဒနာရယကိုဉာဏ်ဉာဏ်ချုပ်ကိုပွားများထုံမဲ့ယဟန်တွေကဘယ်နဲ့ရလဲ900အဲ့ဒီဟာကိုပါဠိစကားနဲ့ပြောရခါကြတော့ဝိပတကဝိပတနာရှုသူမြာစွာဘုရားဓမ္မကမ္မထံတရားတွေကိုတောင်းပြီးတဲ့ကာလတော့ကြောင့်မှတရားပြီးရောကိုစီကိုငါဝိပတနာတရားကိုချင်းချင်းချုပ်ကိုပါများအထောက်ကြတယ်ဘုရားကဘာကမ္မထံပြောရတာလဲဆိုလို့ရှိရင်ဖြင့်လွန်ခဲ့တဲ့အပတုံးကဦးစင်ဟောထားတဲ့ထဲကပဲပါလေတင်ညာအမတန်လဲဒဒံတန်လဲပုံဟံအနိစ္စပဲမမြဲအမှန်ဖြစ်ပြမဆဲစင်ဘူပံအနတမကြဧဝကံနော်ပြန်မညွန်ပေးလိုက်တယ်မြတ်စွာဘုရားခန္ဓာ၅ပါးရှိတဲ့ထဲမှာဒီကတင်ညာခန္ဓာကိုရှုခိုင်းသလားမရှုခိုင်းလားတင်ညာခန္ဓာကိုဘယ်လိုဥပမာပြထားသလဲတန်လှက်အလားယခင်တော့ကတန်လှက်ပုံဟံတင်ညာအမတန်လှက်ပုံဟံအနိစ္စပဲမမြဲအမှန်ဖြစ်ပြမဆက်စင်ရဘူပံအနာဒမကြဧဝကံယနေ့အာဒီတရားနဲ့ချင်းချင်းတို့ကိုပါများထုတ်ပြီမလဲပဲတရားကထူးခြားမှုမသက်လာဘူးတရားတရားမှမသက်လာတဲ့အခါကျတော့စီဝေတိုင်ပင်ကြတယ်မတူတရီမြတ်စွာဘုရားရှင်မှာပြန်လို့မှာကမ္မထာတဲ့တောင်းမယ်တောင်းရင်ကောင်းကြမယ်ဒီကမ္မထာနဲ့ငါတို့နဲ့ဇေယျနဲ့မလျော်လို့လည်းမသိဘူးအဲဒီလိုတဘောသူပြားကလာတော့ကြောင်းမှမြတ်စွာဘုရားတရင်တုံးရာကြောင်းတို့ပြန်လာကြတယ်ပြန်လာကြတဲ့အချိန်မှာလည်းပဲခြေလှမ်းတိုင်းခြေလှမ်းတိုင်းဇင်ချိုင်းရှောက်တိုင်းရှောက်တိုင်း
Edi tinya khanda sude tinya kamathang Nale nadude kamathang gushima vira lala jara Nyasa bhaya chandu na yare che Mathema be muri vare liri taite Muri na chandu di bau Adilo che ma Chandra Gosatwa Bhakhamadara Bhu Mahu Namabe Nidhi Jare Apeni Lebe Kaindi Chubidagala Adima Mahu Namakhovida Nidhi Jare Nayasura Nere Gita Mahuwe Adino Nyasavya Gashu Nyando Nelanchi Lede Chima Jaro Yehani Ya Kambatha De Tambu Yan Lani Jara Mogunama, Mori Milu Niwala, Ayamasa Viaga. Good in Jabia Bida Gala, Nyanori, good level, so like that. You had it in the gap, so like that. Touch you little, only a devil. Said I know, Yaku, me, yade, Moye, buddy, who leve, a lagamatane. Eri moye bode gaba ne dudale, vira ne khanda ne dure. Yipa gaba ne dudale, vira ne khanda ne dure. Araya malo vira na se, yipa pama, vira na se bane dure. Yipa pama, yeah. Lunghe de padonga, vira na se, yipa dantam, anisave mami amma. Pibya mase siye bubam anata maja iwakam. No, dia ima maya zirabo. Ayo vaya niya miya sabya goren zaga biyo tiya hole kajaro. Mui den kaya me tudu laga matara wu. Kana go bimbaga bahida pibya mui padarangu chiye ne. Muse galeri ti ima. ကလေးချက်ချင်းပြန်မှာကွဲသွားလို့ကွဲသွားလားပျက်စီးသွားတယ်မပျက်စီးသွားလားပျက်စီးသွားတယ်အဲ့ဒီကပဂတိနှစ်စီးနဲ့မြင်တာတယ်ဆိုတာကရုပ်ရဲ့တက်ကရုပ်ရဲ့တက်တန်းကစက္ကမချက်ရှိတယ်နာယတက်တန်းကဥပါတိပင်ပါတယ်လေဥပါတိပင်ဖြစ်တည်ပြက်လက်ဖြစ်တတ်တယ်လက်တတ်ပြက်အတွင်မှာစိတ်ရဲ့မြဲပြီလားပြောလား ပြည့်တယ်စိတ်ကအင်မတန်ပါရဲ့ဒါကြောင့်မလို့အဲ့ဒီဟာကိုစိတ်ခဏငယ်တုံးချက်လို့ခေါ်တယ်ဒါခေါ်တယ်လေစိတ်ခဏငယ်စိတ်ခဏငယ်တုံးချက်အနည်းအပြည့်နာခဏငယ်တုံးချက်နာတဲ့တုံးချက်နာတဲ့တစ်ချက်တစ်ချက်မှာယုတ်တက်က ยุทธะกะต้องแช่ขึ้นขึ้นมานันตะกะ50เนี่ยแช่ขึ้นเลยสิคนเนี่ยต้องลี50งาเนี่ยเตอะดิโลมูยีปองยีพั่วกะเลดิกะผิดๆดาโกฉิบิยะกะลายะหันเตกะมีมีเยขันธะวะมาผิดบ่ละเรวรณะดิโกแลเวชุไลเตอะดิชุยินตันนันเนี่ยเวอะดิมาอาลองยะหันน่ะผิดตัวจาเลยบ่ผิดตัวจาเลย ญาณน่ะผิดตัวจาเดเมียนขวัญยะผิดจาอริยะ ပရမဘိလေတဲ့ကမ္မဏံကတေညခန္ဓာတန်လက်ဥပမာဒုရိယမြတ်စွာဘုရားဓမ္မဘိလေတဲ့ကမ္မထံကဝရဏခန္ဓာရှိဘူးဝရဏခန္ဓာကဘာနဲ့ဥပမာသူလဲဒီဝရဏဒီလေခန္ဓာကိုပြန်ပြီးရေဘုကြည့်ရတဲ့အခါကျမိမိခန္ဓာထဲမှာဝရဏတွေကိုကြည့်လိုက်တဲ့အခါကျတော့ယဟန်တွေကမြတ်စွာဘုရားတွေကညွန်ပြယဟန်တွေကကြည့်ကြလားမကြည့်ကြလားမကြည့်ပါဘူး ပြာသူရဲ့ကြည်သူရဲ့ကြည်လည်းပါရီတွေ့တယ်ခန္ဓာရဲ့မောင်ဝရဏခန္ဓာနိစ္စတဲ့ကိုတွေ့တယ်ဒုက္ခဒိသာကိုတည်းတွေ့တယ်ဒုက္ခဒိသာတိပဲစိုက်ပွားလေးပါးကိစ္စလေးပါးကိစ္စတပြည့်နဲ့သုတလို့တခါတည်းအရိယာမဲ့တဒဂတိမဲ့တခါတည်းမဲ့အနာဂမိမဲ့ယန္တာတဲ့အာလုံးဖြစ်သွားကြတယ်နော်ဒါဒီကဘီယာရဲ့အတိတ်ပဲ ဒီနေရာဟောစဉ်တော်တွေပါတဲ့ငါသာယူရမလဲလို့မေးလို့ရှိရင်မယွေးဘယ်နှပါရှိလဲ
ဒီမှာညနေပိုင်းရောက်လာတဲ့ခါကျတော့တပည့်စီတဲ့ချင်းပြန်လက်ချင်းလဲဖို့အဲ့ဒီလိုဩဝါဒပေးလိုက်တယ်။နံပါတ်တွေတပည့်စီလဲရင်လဲပါဆိုဆိုစီစီ။
Namba ne sangan tra je ma sangan tra ba namba do mi mi a chu dwe tong san na ku tha na gu shu sin yin ba namba le wa ya wa sa ku do wa da na yin ma tan chi de de shin yin ni ba ma ta chai le ba a de lo o wa la le myo le khu pe lai la pe lai la pe lai ba de a de lo da tan ni san na yahan ga ka ya lo a phi ku pho ya ma la မတုကာယလောကိကုလံကုလကာယလောအဖြစ်ကုဟုတ်ပါဘူးနော်တို့တော်လည်းပဲညာနလောအနေအဖြင့်ညာထူရရတဲ့ဩဝါဒသုံးပါးပေးလံပေးလာပေးတယ်ဒီနေရာမှာဥစဉ်တို့တက္ကမပေါင်းတော်ကောင်းတို့နော်တခုသတိထားเสียရှိတတ်တယ်ကာယအဖြစ်ကုရညာနအဖြစ်ကုရများသောအဖြစ်ကာယအဖြစ်ကုတဲ့ချိန်မှာနော် welcome ကျူစွာကြလားကျူစွာကြလားကျူစွာကြတာများတယ်နော်တမယအဖြစ်အချို့အချို့ညာနအကြံဉာဏ်ပေးမိတယ်ဆိုလို့ရှိရင်လက်ခံတာများလားလက်မခံတာများလားလက်မခံတာလက်မခံတာများဆရာလို့တွေယူဆတာလားကုလို့တွေယူဆတာလားဆရာလို့တွေယူဆတတ်တယ်ပေါ့နော်ဒီနေရာမှာဒေတာရေခုနာရေချင်းနေလည်းပဲရှိတယ်ဇင်းနဲ့ဘုန်းကြီးသားကလည်းရှင်လည်းပဲဝါပေါ့ဝါဆိုတော့တကယ်ခုနာကုန်ပါကြီးအဲဒီလိုတရားဓမ္မတွေတစ်ခါကံခေါ်တော့ဒီလိုရုပ်ပါလားဒါမှမဟုတ်ရှင်နောက်မှအဝံရဲတဲ့ဥစဉ်လေးတွေအကျဉ်းပြုလို့ရှိရင်ညာနာအဖြစ်ကုတာပဲဒါမှသိလက်မခံချင်တယ်မနာကလေးရှိလားမရှိဘူးလားရှိတတ်တယ်ရေကိုမနမချင်းဖြစ်တည်တိုင်အောင်ဗမာပြည်မှာတော့ငါညီငါကတော့ညီပေါ့ဒါပေမဲ့အမေရိကန်ရောက်တဲ့အခါငါကအခုဖြစ်သွားပြီငါခေါ်လို့မရတာတို့တော့မခေါ်ဘူးလေအကိုကပြောတဲ့ချိန်မှာခါရယ်ညီကလက္ခဏာလက်မခံလားလက်မခံလက်မခံတော့ဘူးအမေရိကန်ဥပဒေတွေလိုရှိတယ်အဲ့ဒီလိုဖြစ်တတ်လို့ဖြစ်တယ်လားဖြစ်တတ်တယ်လုံငန်းကိုင်ငန်းကျန်းကြီးရာပိုင်းမှာလည်းပဲအဲ့ဒီလူဘေးလူကလာပြီးမှညာနာအကြံဉာဏ်လာပြီးချင်းအဲ့ဒီလုံနာမှာကျန်းကျင်တဲ့လူအဲဒီလုတ်တဲ့ကြတဲ့လူကလက်ခံတတ်တဲ့တဘောရှိတာမရှိဘူးလားမရှိတော့ဘူးเนาะဦးစင်းတို့ဒီရန်နေကြတော့ညာနာကူတာကိုလက်ခံလင်းခံတာလက်ခံပါလေဦးစင်းတို့လော်ကီကအကြံဉာဏ်ဖြစ်ပေးတာဆိုလို့ရှိရင်လက်ခံတတ်တဲ့တဘောရှိတယ်ไอ้หายเลวก็เลยไปลักขันไปเอาลักขันตัดไปเช่นเกลิสิ้นชินเนี่ยลูกที่เราเต็งหน้าสาลีทุกข์อีกอ่ะมั้ยสมมุติทีนี้เนี่ยเตยนานแล้วเว้ยตันแล้วเนาะเอริโรตามิสนายะหังกาบากูชุอย่างมาแล้วรู้สิ30นิชุ32กุฏฐาตะดาก็อัญญยวราไปไล่ต่อ32กุฏฐาตะသောဇနကုဋ္ဌာကိုရှုလိုက်တဲ့ခါကျတော့ဘာရမှာလဲ၄ခုထလန်၄ခုမြောက်၄ခုစရာဘာလဲ၄ခုမြောက်သောတာတ္တိမတ်သောတာပတ္တိဖူကနံပါတ်၁တဂရဂာမိမေတ္တာဒဂမိဖူကနံပါတ်၂နာဂမိမေနာဂမိဖူကနံပါတ်၃အရတမေအရတဖူကနံပါတ်၄လေးခုပြောင်းဖလန်ဆိုရင်သူကအရတဖို့ရတော့လားမရတော့လားရသွားတယ်အဲ့ဒီကညာနာဉာဏ်ထူရရင်ဉာဏ်ကိစ္စမှာကုညီပေးလာတော့လားမဟုတ်လားဟုတ်တယ်အကယ်၍လက်မခံဆိုရင်ရနိုင်လားမရနိုင်ဘူးလားပြသူကပြတယ်ပြောသူကပြောတယ်နော်မကြည့်ဘူးမရှုဘူးလက်မခံဘူးဆိုရင်ရနိုင်လားမရနိုင်ဘူးလားမရနိုင်ဘူးဒီတရားကမြင်ခွင့်တန်ဖို့တိခွင့်တံဘူးပြတဲ့လူကပြတယ်ပြောတဲ့လူကပြောတယ်ဟောတဲ့လူကဟောတယ်ရှင်သမစ္စနာကကြည့်တယ်ရှုတယ်လိုက်နာတယ်လက်ခံတယ်နောက်ဆုံးသစ္စာတရားတွေမြင်သွားလို့မြင်တော့လားမြင်သွားတယ်ဒါမြင်ခွင့်ရတံဘူးရတာတော့တိခွင့်တံဘူးရတာမြင်တော့လားရတာတယ်အကျဉ်းချုပ်အပြီးခေါင်းစီကိုပြောလိုက်တဲ့အခါကျတော့32ရှုရမှုလေပလံသောဇနပါသောဇနကုဋ္ဌာတာကိုဇင်တို့တွေခဏခဏလည်းပြောခဲ့ပါတယ်
Mia Zavia ga nido mena mule tosen kutata ogevare. Ami matamani jori ga leve sanchaye gita sevi loma umwe naka chide lede ganda tua taso ayibia adilu tasa pinsaka kamata ga leve tosen kutata de ma padalam bala. Pare pawe me leve dikende jaro. Ladies, you are here. Here, Tuck come a tandega. You be the Kala, the Kalama, the Tula song. No, Eddie Hadia, Chattavo, Emmatan, come on. But the way dug up a message, eh? But the way dug up, Nazeshi, the Dudia, Abo dug up, Balashi, eh? Sanabashi, the Tadia, the Zo dug up, and Nabashi, the Levashi, the Sadota, Wayo dug up, and Nabashi, the Chabashi, the Yaga, Dajiliva, good pound and Basilosin, Brahma, Napad and a thousand Nakotata, Pizal and Pula, but we done the same, I would a Sunday palm blow, don't set me Pizal Babby, don't set me shoes around Pura. Ariaga, Signora Pio Dozega, Dodo, a pullet, some happy, but a pimble. Bezo daga leva, wayo daga chaupa, ponera, lezen napa. Ediga, you bain sanyaga, leave you. Nan bain sanyaga, balaumle. Apuin daga chaupa, laumezo, suzuba, lezen she, release a sheba, titene. Nabal. Nada, the Garagamada Tibida, like a number the soup on Pachayame. Some bins, children, Yibia, Ada, a joe, a you, Jury Chinzi, a you, Nalo, a day, a me, a chin, a so, Uma. Uday, Sati, Satan, Unau. Hello, Levi. And said a dollar, Chinga Shime to you. Avo Dagana says Sapaleme, Seji, Ale, P, Twe, Chwe, Sige, Mye, Siji, Twe, Na. สิเจเมนะปะโตเตโซสะเลมาสุมาอะลอบุรอมีอสุอะเวตาโกอะเจตะนามีอสุอะสาโกจิสิตะโตมีอสุยินโยเมยวันหอมวันสุยมีสิตะโตมีอสุนัมบะลีวายอดะชาวบา ตัตตุสังเวโกลุงโนติวันวันวินัยกิโนติอุมาอุเตนัยกิโนติเอกาสิงเณนัยอสุสะโลติวินเลตระเลนะมะนาอะปวินดะชาวชาเมเมสิจาติสิ ทีนี้เซรีโนเซทีนี้เซแล้วไปป่ะนะยานาคองเซแล้วตรุบาเลยเอริหาริโกปอลินเนี่ยหาลอบไปพอเปียเมคนาคันนาโกเปลี่ยนบากะเซเวงกะปอลินเดคันนาโกกะเมฆโมยโดนะคันมวยโดกะแล้วไปปอลินเดชีเดละเดกะแล้วไปปอลินเดตวาเดกะแล้วไปปอลินเดอีบยา นายีบยากะปะปาลีลูกะสวยฮะเอริยาละเวบาดะละปะระวีดะละอะโวดะละปะระวีดะมาเดตะโบชิเดฉิเตเลเดสระโพติตะถิงชะเดตวาโซเลปูปิกะติตะถิงชะเดเอริยาโซบันญาณาละเดกะจะรอสะเปนมาละเวจีรีอะตุบะละคะนารีปอลาละปอลาละ ပေါ်လာတယ်လက်တဲ့ဒီကြားတယ်မှာလည်းပဲကြီးတယ်အတုပါလက္ခဏာတွေမဒရီဇာတွေယောဂာယဝေယာတွေပေါ်လာတော့ပေါ်လာလားပေါ်လာတယ်သွားမှာလည်းပဲဒီတိုင်းပဲခန္ဓာကိုယ်ကမွေးတွေကလည်းပဲဒီတိုင်းပဲယွန်းဇာတွေ
ဖြစ်တယ်အဲ့ဒါမျိုးရှိရင်ဈာမယိကိစ္စကလည်းပဲဖြစ်စီတယ်ဟော
တက်ကတော့အပွင့်တက်ကတာတက္ကရာမတော့သိပြီးသားပဲအထူးတည်းမဟုတ်တော့ပါဘူးဒီအရဲကိုပြန်ရင်မှ၆နံပါတ်ဆိုလို့ရှိရင်20ရဲ့12ရဲ့ပေါင်း32 4ပါးနဲ့6ပါးပေါင်းလိုက်တော့30 42 6ပါးနဲ့ထပ်ပေါင်းတော့48အဲဒီ48တော့တရားတို့ဒီတပ်ပြလုံးစကုန်တော့ဣဒ္ဓမယတရားတို့ဒီသင်္ကသာပြုပြင်အပ်တယ်လားမပြုပြင်အပ်ဘူးလားပြုပြင်အပ်တယ်နော်ခန္ဓာတော့ငါအိမ်မှာပြန်ရောက်လို့ရှိရင်ဒီစာကိုလည်းပဲစုခန္ဓာကိုယ်လည်းပဲတစ်လက်အာရုံပြုပြုပြင်အပ်တယ်လားမပြုပြင်အပ်ဘူးလားတတ္တဇာတမုပ္ပါဏအကြောင်းကြောင့်ကြောင့်ဖြစ်တော့တရားဟုတ်တယ်လားမဟုတ်လားဟုတ်တယ်နော်ဥဒ္ဓကြောင့်လည်းပဲကူပေးရတယ်ဖြစ်ပေးရတယ်စိတ်ကြောင့်လည်းပဲဖြစ်ပေးရတယ်အာရကြောင့်လည်းပဲယက်တည်ပေးရတယ်နော်ဒါအကြောင်းကြောင့်ကြောင့်ယက်တည်နေတော့ရုပ်တရားဟုတ်လားမဟုတ်လားဟုတ်တယ်အဲ့ဒီ48ပါးကိုဂကနနာချာချာနနာတိမစလို့ရှင်ဖြင့်အတိုက်ဓာတ်ကြောင့်အခန္ဓာကြောင့်အဖွင့်ဓာတ်ဖြစ်တဲ့တိစေတပ်လို့ရှင်ရုပ်နဲ့နာမည်ရှိတယ်နှိတ္တတာတတဝါယပုဂ္ဂိုလ်မရှိဘူးပဲခန္ဓာကိုယ်ထဲမှာအစစ်စစ်မှန်မှန်နော်ဆရာတော်ကြီးအဖေကအလေးဒီဆရာတော်ပြကပြဲမှာဖော်ပြတဲ့ခါကျတော့ရုပ်ဓာတ်နဲ့နံတဲ့စုစုပေါင်း48ပါးပဲရှိတယ်တတဝါဆိုတာမရှိဘူးပဲပုဂ္ဂိုလ်ဆိုတာမရှိဘူးပဲမေဇီဝအနိုင်လောက်ဇာတိစိတ်တတန်းရှိပါမလားမြင်သည့်စိတ်ကောရှိရမလားမရှိဘူးခန္ဓာဥပတိပင်ဖြစ်တည်ပြည့်ဥပတိပင်ဖြစ်တည်ပြည့်စေကရာတာမနဲ့တဏှာဤကြောင့်တတန်းလည်းပဲမရှိဘူးတဲ့သုစာပြန်ပြန်မှတုံးတက်ကြည့်မစလို့ရှင်တာယာဘွယ်ဂုံဘောရှိလားမရှိဘူးအချင်းဒီပဲနော်တာယာဘွယ်ဂုံလည်းပဲမရှိဘူးအထေတရာငါပြောတုံးတရံတန်လှက်တရံရေပွက်တရံယူကောင်းကောင်းတိမစလို့ရှင်လည်းပဲအထေတရကရှိပါမလားမရှိဘူးတဲ့တောက်စာနော်တုံညာဆိုတာကပါလေတုံးတဲ့ခြင်းမဲ့ဆိုလို့ရှင်ဒုက္ခဂုံရှိသလားမရှိဘူးလားမရှိဒီဓာတ်ကြီး48ပါဒုက္ခဆိုတဲ့ဂုံရှိလားမရှိဘူးလားမရှိဘူးတုံညာမြဲတယ်ဆိုရဲဂုံမရှိလားမရှိဘူးလားမရှိဘူးတောင်ညာတင့်တယ်ဆိုရဲတဲ့ဆိုရဲဂုံမရှိလားမရှိဘူးလားတောင်ညာနောက်ရမနေတာရပိုင်နေဆိုင်နေဆိုရတဲ့ဆိုရဲဂုံမရှိလားမရှိဘူးလားမရှိဘူးတကယ်တမ်းကြတာအနိစ္စပဲဒုက္ခပဲအနတ္တပဲအတုပါပဲဆိုရကအဲ့ဒီတောင်ညာဖြစ်အောင်ကြည့်ရတယ်တောင်ညာပြည့်တဲ့အခါကြတော့ခាយအဒမကုံခန့်တဲ့ဘောကရှိလားမရှိဘူးလားကုံခန့်တဲ့ဘောရှိတယ်နော်ယင့်ပေးရမယ်ဆွေးပေးရမယ်ဟောင်းပေးရမယ်မြည့်ပေးရမယ်အဲ့ဒါဆိုရင်ကုံတဲ့ဘောရှိလားမရှိဘူးလားရှိပါတယ်ရှိရလဲရှိတယ်ရုပ်ကလည်းပဲရုပ်တတန်လျောက်နာမ်ကလည်းပဲနာမ်တတန်လျောက်ဥပတိပင်ဥပတိပင်သူတတန်နဲ့သူကုံကုံသွားတယ်နော်ဝါယအဒမပြတ်တဲ့ဘောကရှိလားမရှိဘူးလားပြတ်တဲ့တဘောရှိတယ်မပြတ်တဲ့တဘောမရှိလို့ကိုမရဘူးမပြတ်တဲ့တဘောရှိလို့ရတယ်မရဘူးလားမရဘူးဒါကြောင့်လို့เนาะငငယ်ရေးဒီလောကထဲမှာဘာပြောကြတယ်လဲဆိုရှင်ကကြီး၃ပါးကကြီး၃ပါးဒါတကက်ကတော့စိုက်ပြရမလို့စိုက်လို့ရှိရင်ကဘာမှလူကြီးကျွေးနိုင်ပါ့မလားကျွေးနိုင်တာပေါ့เนาะရောဂန္ဓရကစိုက်မလားယောဂဘီတထန္ဓရကစိုက်မလားလက်နဲ့ဘီအဲဒုပ္ပကန္ဓရကစိုက်မလားငမ်းဘူးဘီကတဘာဘာဆက်ပြရလဲသုတလူလောကီပြောဒီနေရာမှာလည်းပဲဝါယဓမ္မကုံခံတဲ့တဘောတွေရှိလားမရှိလားရှိတယ်ဝိဒါကဓမ္မကင်းပြောက်တဲ့တဘောရှိသွားတယ်တဲ့ကွဲပြောက်တဲ့တဘောရှိတယ်ဒီယုတ်တရားတွေကကင်းပြောက်သွားတယ်ကွဲပြောက်သွားတဲ့တဘောရှိတယ်ဒါနိရောဓဓမ္မချုပ်ပြောက်သွားတဲ့တဘောတွေရှိလားမရှိလားရှိတယ်မြတ်စွာဘုရားရဲ့ယုတ်နဲ့နံကိုပဲကြည်ချုပ်ပြောက်သွားပြီလားမချုပ်ပြောက်သွားလားချုပ်ပြောက်သွားတယ်တဲ့ချုပ်ပြောက်သွားတယ်မြတ်စွာဘုရားရဲ့ခန္ဓာပဲရှိဥစဉ်တော့ဖိုးဖွားစရာဒါလည်းပဲအဲ့ဒီလိုနှီးပါပဲ
Adiro kaya dhamma kaya te na kong kanda de de wo shi de de chao mie de la mie o la ma mie wu paya te na dukkha chao zia kong na phit de de chao sin ye de la ma sin ye o la sin ye de anittara ma shi de de chao asu ya de la so mie o la so mie ya wu ai di a chet kle de ne pyan yin ma 48 ba wu se se chi ya me no Hari hari na sisi chile ya kajado Ashin tamizana kuroga Lime lebu ya dhavi Lebu lebu ya dhari kajado Pumma Nde tansin ya Khana gora wako chishu biro nire Tosana kota tako chibiro nire Usinu tekaraka mabao Usinu tekaraka mabao Nyan no nire piti te chao Leze na shepala chima piso ma Adiro, Jangwinama, a mighty yeti, the yeti, the baby mialari, Kurorega Pajole. Hashin, Tamizana, Kurodiosi Malola, my children, my dear Puana. Simialo, you can don't got the bidoga. Minzon kudu, maybe, ma. Neza kudu line. Lumina, good idea, Minzon kudu, tita me, the view of a middle ya. Igoro libyo de zagata nga thu cha de yu yu zagata paw mu ta de ga aratama arat phu ya na de byo de zagata nge elo lo de se zagata de cha la de ka ya lo myat sa bya na de paw twa de myat sa bya ga haut de shin ta mi sa na byo de zagaga ya na de byo de zagabe ba bi lo ya na de byo de zaga phit de le lo byo ma so lo shin phin Yoyo dana wea wasa kudu ga. Ediaga kudu jiza go mele de bolo ga piora shide. Nyezong kudu go mele solution pi. Awesome kudu linebe mulio tayani. Kudu ramave kudu a chiji go mele dama. Kudu ngengele go nizin ne mia lubra dama. ဆောင်ပြကအမေတော်သူမိတဲ့ဆင်းနဲ့မှာဖက်ထဲ့တာမထဲ့ဘူးလားထဲ့တယ်အဲဒီဥစဉ်တို့သူတွေတခါတော့မပေါင်းတော်ကောင်းတို့ကယိုယိုကုသူမိမဲငါးပြအာယုံကံကုန်နေပဲနေ့စဉ်နဲ့မြပြောပါမယ်ဆိုလို့ရှိရင်အမေကြီးမိတဲ့ဆင်းနဲ့မှာပါနေလောက်ပါနေတယ်ဆောင်ပြကအမေကြီးမိတဲ့လူတွေပဲလို့ပြောတော့တယ်လို့ယူဆတာပါနော် အာကိုကြရရှင်တံပိစနာကအရဒမရဒဘူရတာဖြစ်တဲ့ကြောင့်သူကအဲ့ဒီတရားတွေနဲ့ဆင်ခြင်းပြီးတော့နေနေတာနှစ်တန်းဆင်ရသစနခွတ်တာဒါကိုဆင်ခြင်းပြီးတော့နေနေတာဒါကြောင့်မလို့အမှတ်တရရဲ့များသွားတယ်ခိစ္စမရှိဘူးတဲ့ခန္ဓာကိုပြင်ပကမှတရရဲ့များဘီမလဲပဲကောင်းခြင်းပေါ်မှာတိမ်တိုက်ကြမှာ လွတ်မြောက်လာတဲ့လာရောက်လိုပါပဲသူ့မှာညာအလေးရောက်ပွင့်သွားပြီတမစ္ဆေအရှင်တမစ္ဆေနာမှာဘာပွင့်သွားလဲညာအလေးရောက်ပွင့်သွားပြီတဲ့နော်ခုနအဲ့တဲ့ကယ်လီဖိုးနီးယားကလာတဲ့အဲ့တဲ့ကိုဆိုဝင်ဦးကလည်းပဲအရှင်ကဒီကြောင့်မှာဒေါန်လဘဟုတ်လို့ရလားရတယ်တကယ်ရှင်လောင်ဝတ်စားလေးလက်ရှိတယ်ဖေးကြီးလည်းပဲရှိတယ်တိတ်လက်ရှိတယ် ยางก็เลยเมียได้มาว่าสิเดเตียสกั้นสิสกั้นก็ตะเน็ดก็เลจีนแล้วก็ปุ๊บมาสิเดงาทมิ้นซาเตยเตยเลจีนไม่ผิดมันนี่เตียถ่ายน่ะสิเดไอ้หาจ้ะเนาะเนสินเนี่ยเนี่ยมาเว้ยรู้สินงาเปาะปะไล่ไปอ่าทีตะกาก็เลยเว้ยเนาะขณะกูอะตะโบกูชุบชินิตะโบนี่สิล่ะเลยบ่ตะมิสินนี่เนาะไม่แท้มาตัวก็เล้งหยอกยะออกลาชิน အရှုပ်ထရနေမှာရှင်းအောင်တည်ချင်တဲ့တဘောတွေရှိလာတယ်အဲဒါကြောင့်လောမြတ်စွာဘုရားကြားလာတဲ့အခါကျတော့ကျန်တဲ့တရားနာခွင့်ရလိုက်တဲ့ယန္တိကလည်းပဲတရားဓူတွေရကြပါတယ်ဒါကြောင့်မလို့ဥစဉ်တို့တွေကလည်းပဲဒီ58ဓာတ်58ဖြစ်ပါကိုမကြမကြဖတ်ပေးတင်နေလို့ယူဆတယ်ဗောမြင်ခွင့်တောင်းဖို့မပြည့်စုံတည်းပြီနံပါတ် 1 ကပြသူဖရာနံပါတ်2ကြည်သူကယံ900နံပါတ်2ကြည်သူကအရှင်သမ္မိဇ္ဇနီတာရှင်သာရတမစ္စနာ
နံပါတ်3ကပြသူကဖယားချီသူကအရှင်အရှိချီသူကပြိမိတာရမေယတာပြိမိတာရမေယတာကအဇတတမဟုတ်နော်တရားရှိသေးတယ်နော်တရားရှိသေးတယ်အဲ့ဒီဟာကကာလသရတာနော်သူကဖယားကြောင်မလဲပဲသွားတယ်လက်တမ်းမရှိဘူးမြတ်စွာဘုရားအိမ်ကြွားရတဲ့အခါမှာလည်းဘူးမြော်တယ်လက်တမ်းမရှိဘူးတရားကိုလည်းပဲနားတယ်လက်တမ်းမရှိဘူးဒီတော့သူ့အဖေကစဉ်းစားတယ်တရားနာအောင်ဘုရားဖူးအောင်ကြံမှာပဲအမွေပေးလို့ကတော့မပျက်စီးသောတတ္တဝါမရှိဘူးအဥ္စာပေးလို့ကတော့မပျက်စီးသောတတ္တဝါမရှိဘူးအဥ္စာကိုပရိယေနဲ့ပေးမှာလေငါသာဘုန်းကြီးကြောင့်သားဘုရားကြောင့်သားရဲ့မှာဥပ္ပိုလ်ဆောက်တယ်ဆိုလို့ရှိရင်တထောင်ပေးမယ်ကွာအဲ့လာတဲ့သားကတော့ပတ်စံတထောင်လို့ချင်းနဲ့ဇုံးနဲ့ဒုရိယတရားကြတော့ဥပ္ပိုလ်နဲ့တော့မဖြစ်ဘူးမြတ်စွာဘုရားဟောတဲ့တရားဂါထာတစ်ပုဒ်ရအောင်သင်ခဲ့ထောင်ပေးမယ်ခရတဲ့မြတ်စွာဘုရားဓမ္မဂါထာမရရအောင်သင်ခဲ့တယ်ဆိုပါစို့အချင်းချင်းကလေးပေါ့နော်အဲ့ဒီလိုဂါထာသင်တဲ့ထဲမှာပတ်စံလို့ချင်းနဲ့ဂါထာသင်တယ်นี่တော့မင်းနိုင်ငံလည်းပဲတသမိလူချင်းလို့ကေတာလောမနခဒါနတစာစတဲ့ဖြစ်မဆော်ပြပြည့်တဲ့ကာရတွေရုပ်မမျိုးလားရှိတယ်အဲတော့အခုလည်းပတ်စံတထောင်လူချင်းတို့လည်းပဲသူလည်းပဲအဲဘုရားတင်ပြတဲ့ကာရကိုယုံရင်နဲ့နာထောင်ရင်နားထောင်ရင်လည်းတရားရတာတွေတရားရတာတွေခါကျတော့တာမှဖြစ်တယ်မနဲ့ဘုရားမိုးလင်းလို့ဥပုတ်ထွက်လာတဲ့ချိန်မှာမြတ်စွာဘုရားနဲ့လိုက်သွားတယ်အဣန္ဒြေကြီးနဲ့ပြေခါရသူပြေခါရတည်းသာဣန္ဒြေကိုမြင်ခွင့်ရခါကြတာငါသားကမနေ့ကပုံစံပြုမဟုတ်ဘူးမနေ့ကအဲမနေ့စာကြည့်လိုက်တဲ့ချိန်မှာတထောင်ရင်ပေးတထောင်ရင်ပေးမှတင်းစားမယ်ဒီကနေ့ကျတော့အစံတောင်းမလားမတောင်းနိုင်ချင်းစောင့်ကြည့်ရအောင်အာဒီဣန္ဒြေကြီးနဲ့ရာဘူးဖုံးပေးမှစားပြီးမှပဲသူ့အဖေကပစံတာပြည့်တယ်မယူတော့ဘူးဘာဖြစ်လို့မယူသလဲဆိုတာကိုဒီကဗျာလေးဆွေးကြည့်ကြအောင်စာကြဝရေစီစိန်တွေထဲနာဂျာမာမြာဥစ္စာများတဲ့နဂါကလုံးအလုံးတို့ထဲတန်ဖိုးများတောတာပတိမေသူကသောတာပတိမသောတာပတိဘုဟုရလတိတာရလက်ပြီးဖြစ်ပြတဲ့ကြောင့်သစ္စာနှထောင်ကိုတူရှင်ပေါင်းလားဘယ်ဆန်းတာနာမပြောနဲ့စัจကြဝရမေစီစဉ်ကိုတော်မှသူမလို့ခြင်းတော့ပါမက်ပြနာရရဲ့စီစဉ်ဥစ္စာတွေတဲ့ကလည်းတွေးထက်လည်းပဲသာတပတိဘုကသာတပတိဘုကတာမှုရှိလားမရှိဘူးလားငါးစီစဉ်ဆိုတဲ့ပုံမှာစကားနော်ကလောစီစဉ်ရတဲ့ဝိကြာဘူးအဲ့ဒီစီစဉ်တဲ့လည်းပဲသောတာပတိဘုရားတန်ဖိုးရှိတာမရှိဘူးလားရှိသွားတယ်ဒါပြလို့ရှိရင်ပြာသူကြည့်သူမြင်သူဒီနေ့ဟောပေးတဲ့တရားကဘာလဲလဲခေါင်းကြီးကမြင်ခွင့်တန်ဖိုးတယ်အမြင်ခွင့်တန်ဖိုးမိမိခန္ဓာပါကိုသစ္စာတရားနဲ့မြင်ခွင့်တည်ခွင့်ရလိုက်တဲ့ပုဂ္ဂိုလ်ကနော်စကြဝဠာမှာဆိုရင်တန်ဖို့တဲ့တန်တော့ပြီးနတ်ပြီးဒီနတ်ဘဝနတ်ပြီးဓမ္မဘဝဓမ္မပြီးပိုက်ဆိုင်မှုတွေထက်သာသွားပြီးငါးစီစဉ်ကလုံးစီစဉ်တွေလည်းပဲသာလမ်းတော့လားသာသွားပြီးလို့ဒီကနေ့တရားကိုနာကြရရကုန်တော့တင်တကာရမှာပေါင်းသရောကောင်းတို့ဒီမိမိခန္ဓာငါးပါးမူလပဲမိမိတို့ကကြည်နိုင်ပါယေရှုနိုင်ပါစေယေရှုနိုင်မိတဲ့ကာလဒုက္ခသစ္စာပါလားလို့သိခွင့်ရပါစေမြင်ခွင့်ရပါစေလို့တရားတော်ရန်ကြားကြတဲ့တိုင်လည်းပဲဓမ္မဟောကြားပါစေငါကြားကြတဲ့လည်းပဲကိုစီကိုငါချင်းချင်းကျုပ်ကိုမြင်လာချင်းချင်းကျုပ်ကိုဘွားများတို့နိုင်ကြပါစေကုန်တည်းသာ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 ဒီ
do biu ya ya tong ya go xi cha mi ka ni mo na go ma ga chu da chi su a che we ni ke ne pa ke do a ya nya ba se a nya we ni ma de nai sa di ka ya go sangha veda ko zang na le namala seya bevinahi maiva seya seya dhamma bhava kasa yama raza deva yaka enda bhuma akadana adumaye anya bhunya kudala go yanya bhase amya veli Tabhi tada tada waru nana loka ananda dwe Madhya singa tada wanda bongo wane Vinyana vindi nisi vanava Nyasa bongso bongso sede Chichi damya vinaya Amya kuto pewe luri Dodo Kutala Hibongyago Anyayajari Chisito Vandongare Imye Pandu Tadiya Tuleye Tadiya Mudizito Anya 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 Yudho Mujya Bhagolo Dadu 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 Alo Jaja Amiya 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 Yuro Muja Bhagoro Dadu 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 Alo Jaja Amiya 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 Yuro Muja Bhagoro Dadu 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 Adawanya Zwa Biyangkwa Chandra Chambasi Adawanya Zwa Biyangkwa Chandra Chambasi Adawanya Zwa Biyangkwa Chandra Chambasi Mitari Chan Kosa Pyan เมตตายิจังตุมาภิญญิจังจาวาสิเมตตายิจังตุมาภิญญิจังจาวาสิเตชิจังมาสิจังดาลุยาสันดาภิวาสิเตชิจังมาสิจังดา Luya Sanda Pivasi Salo Yandwe, Omni Chaya, sweet Omni Omnia. Popo Pamia. Santa Quick.